မင်္ဂလာပါညီမဒီနေ့ဇက်ကားတော့ပါဝါကင်းရုပ်ရှင်ထုတ်လို့ရေးကဒရိုက်တာဂျိုးရိုက်တဲ့ရန်ကျွေးဆိုတဲ့အရှင်ရုပ်ရှင်ကားရဲ့နောက်ဆုံးနေ့ပေါ့ဟုတ်ရှင်အရှာညွှန်ပညာရှင်ရောဘယ်သူတွေပါဝင်ဆောင်လဲဒီကားတဲမှာကကိုရဲအောင်ရဲ့အကိုရဲ့ရဲတိုက်ရဲ့အီချောဘူရဲ့ဆွေမြတ်သူစားရဲ့သူကတော့ဒရိုက်တာဂျိုးဆိုရင်တော့သူကအက်ရှင်တွေအရိုက်များတော့လေအက်ရှင်ကားပါပဲရန်ကျွေးဆိုတော့ဟိုအတိတ်ကရန်ကျွေးတွေတင်နေတာကိုစာရင်းနဲ့မဆုံးနိုင်တဲ့ဟာပေါ့နော်ရံကိုရံချင်းမတုံနှင်းနဲ့ဆိုပေမဲ့ရံကိုရံချင်းတုံနှင်းရင်မဆုံးတော့ဘူးအဲ့ဒီအကျိုးဆက်တွေအကောင်ဘာမှမရှိနိုင်ဘူးဆိုတော့ action ကားလေးပါပဲဒီကားပြီးရင်တော့ဟို MRTV 4 drag ဇလန်ဒွဲတခုစာရိုက်ပါမယ်ဗီဒီယိုကတော့ဒီတိုးတက်လာတဲ့နည်းပညာအရာသူ့ကိုအစားထိုးမဲ့တခြား medium တွေပေါ်လာတဲ့အခါကျတော့ဒီအရင်ကဖြန့်ချီတဲ့ပုံစံနဲ့မရှိတော့တာပေါ့နော်ဇလန်တွဲဖြစ်တော့၎င်းဒီဖုန်းနေ TV တွေကနေ free channel ဖြစ်တော့၎င်း download လုပ်ပြီးတော့အခပေးကြည့်ရတဲ့ပုံစံနဲ့တော့၎င်းတော့ရှိနေတာပေါ့နော်ဗီဒီယိုဈေးကွက်ကြီးကတော့ပျောက်တဲ့လောက်ပဲဆိုပါတော့ရုပ်ရှင်ကားကြီးတွေကလည်းအခုဆိုရင်ရှေ့ပိုင်းမှာအတင်းတူမီရိုက်ခဲ့တဲ့ဟာတွေကအခုဇက်ကားတွေပုံပြီးတော့ရက်ကူးမှုတို့လည်းတပြေးပြေးရောကြလာတဲ့အနေအထားမှာရှိတာပေါ့နော်ဆိုတဲ့ခါကြကိုတို့တရုတ်ဆောင်တွေဇက်ဘူးဆိုင်ရံတော့ဆက်ဖွဲ့သားတွေကအစအခုချိန်ကအလုတ်ပါကုန်ကြတယ်ပေါ့အဲဒါကြောင့်ကိုတို့လည်းဗီဒီယိုလေးကိုဟိုတက်နေတဲ့လောက်လေးပြန်ပြီးတော့ရိုက်ပေးပြီးဒီဈေးကွက်လေးဟိုအရင်လိုဈေးကွက်ကြီးမကောင်းရင်တော့မှပဲပြန်ကြည့်လို့ရတဲ့အနေထားလေးဖြစ်အောင်လို့ဆိုပြီးဗီဒီယိုလေးကိုတော့ကြိုးစားပြီးပြန်လုပ်နေကြပါတယ်မရှိပါဘူးမရှိပါဘူးရုပ်ရှင်ယုံရဲ့အရာသာတော့လူတွေကိုဆွဲဆောင်နိုင်တယ်သူတို့သူ့ယုံတဲ့ကိုလာကြည့်မှဒီအရသာဒီ quality အမှုပညာအတန်ကြီးကောင်းခြင်းဟိုအယုတ်ကြီးကောင်းခြင်းအစရှိတဲ့ဖြင့်သူ့ရဲ့ attraction ကတမျိုးပါတခြားရုပ်တံဇလန်တွဲတွေကြတော့အိမ်မှာနေရင်ထိုင်ရင်လုံရင်ကန်ရင်နဲ့ကြည်လို့ရတဲ့ဇလန်တွဲအမျိုးအစားပေါ့ပျော်ပြေမှုခြင်းကလူတွေကိုကျေနပ်မှုရတာပေးတာတစ်ခုနဲ့တစ်ခုမတူပါဘူးဒီမှာလေလူကိုလိုလောကသားပဲဖြစ်ဖြစ်ပြည်သူပဲဖြစ်ဖြစ်ပါဟိုဒီလိုဖြစ်လာနိုင်တဲ့ချီအနေတွေကိုကြိုတွက်ဆနိုင်ခဲ့ကြတယ်ဖြစ်လာနိုင်တယ်ဆိုတာလဲဟိုအနေနဲ့အများတော့ခံမှန်းမိကြပါတယ်ဒါပေမဲ့ကိုယ်တိုင်နဖူးတွေဒူးတွေကြုံတော့မှပဲအဲ့ဒီအခက်အခဲကိုဖြေရှင်းတတ်တဲ့အကျင့်လေးတွေကိုလို့စီမှာရှိကြတာ哦ဆိုတဲ့ခါကျတော့ဖြေရှင်းတဲ့အချိန်ကအမြဲတမ်းနောက်ကျနေတာပေါ့နော်နောက်ကျနေတဲ့ခါကျတော့ဒုက္ခတွေကိုအရင်တွေ့ကြုံခံစားပြီးမှကြိုတင်ဖြေရှင်းတဲ့ဟာမရှိတဲ့ခါကျတော့အဲ့လိုအခက်အခဲလေးတွေတော့ရှိတယ်အဲ့ဒါကနလို့ဗီဒီယိုလည်းမရှိတော့ရုပ်ရှင်ကားကြီးလည်းပျောက်သွားတော့ဇလန်းတွဲတွေဝင်လာတယ်ဆိုပေမဲ့လည်းဇလန်းတွဲတွေဆိုတာကတချို့ TV channel တွေကကိုယ် talent နေနဲ့ကိုရိုက်တာလေဆက်ဖွဲ့တွေဘာတွေအရဆိုကိုလူတွေနဲ့ကိုရိုက်တာဆိုတော့ကိုတို့ဒီ mainstream တွေကဥပညာရှင်အတတ်ပညာရှင်တွေအတွက်အခွင့်အလမ်းကနေတယ်ဆိုတော့ကနလို့ဗီဒီယို platform လို့ဟာမျိုးအဲ့လိုဟာမျိုးပြန်ပေါ်လာမှပဲကိုတို့အစီကလူတွေအတွက်အလောက်ကိုင်ခွင့်အလမ်းပို့ပြီးတော့ပေါ်များမယ်ပေါ့ဒီနှစ်ကတော့တဖြည်းဖြည်းဟိုရင်တော့ကိုတို့တနှစ်လုံးမှာရုပ်ရှင်ကကိုက10ကားလောက်ထွက်ရကနေအခု83ကားကြီးတောင်ကြီးရှုအကဲဖြတ်ရမယ်အပြိုင်ဆိုင်မှုတွေလည်းပြင်းထန်တယ်ဒါဝေဖန်မှုတွေမြင့်တက်ခဲ့တဲ့အပြိုင်ဆိုင်ဒီခရက်တွေထားခဲ့တဲ့ဇက်ကားတွေလည်းဒီနှစ်ထဲမှာအကဲဖြတ်ပြီးစုပေးရမှာဆိုတော့ဒီနှစ်ကအကဲဖြတ်တဲ့သူတွေအတွက်လည်းပို့ပြီးတော့ခက်ခဲနိုင်တယ်ဒါပရိသတ်တွေကြားမှာလည်းဒါအငင်းပွားမှုတွေပုံများလာနိုင်တယ်ဒါအပြင် Star Award ဆိုပြီးနောက်တဆုတဆုကလည်းချီးမြှင့်အောင်မယ်ဆိုတော့ဒီနေ့ရုပ်ရှင်ထူးချွန်စုပေးပွဲကပို့ပြီးတော့စိတ်ဝင်စားစရာတော့ကောင်းနေတယ်